မီကူစတိုရီပရိသတ်ကြီးမင်္ဂလာပါဒီနေ့မှာပြပြပေးမယ့်ဇာတ်လမ်းလေးကတော့အစအနောက်လှုပ်ထားရကနေတကယ်အသက်ဝင်လာတဲ့ဆရာမနိုင်ဘလူးရုပ်အကြောင်းပဲဖြစ်ပါတယ်ဟိုးလွန်ခဲ့တဲ့နှစ်ပေါင်း50ခန့်မြန်မာနိုင်ငံအလဲပိုင်းအညာဒေသတခုမှာပေါ်ရွာတွေအများကြီးရှိရတဲ့အွန်လိုင်းဆိုတဲ့ရွာလေးမှာရွာသူရွာသားတွေဟာရှိုးသားပြီးလျှာမြည်အလုံးနဲ့အသက်မွေးဝမ်းကြောင်းပြုကြတာပေါ့ရွာသူရွာသားတွေဟာရှိုးသားတယ်ကျူးစားကြတယ်အဲ့ဒါကြောင့်ရွာလေးဟာအင်မတန်မှအေးချမ်းလာတာပေါ့အဲ့လိုအေးချမ်းလို့နဲ့ရွာလေးမှာဘသူမှဖြေရှင်းလို့မရတဲ့ပြဿနာတစ်ခုကတစ်နေ့ထက်တစ်နေ့ကြီးမားလာတယ်ပြဿနာဘယ်ကဆက်လဲဆိုတော့ရွာဦးဖုန်ထီကျောင်းကစတာပဲဘာသာတရားကန့်ဆိုင်တဲ့ကျမတို့မြန်မာပြည်မှာဘယ်ရွာမဆိုရွာဦးဖုန်ထီကျောင်းဆိုတာရှိကြပါတယ်ကျောင်းတိုင်ဆရာတော်နဲ့ဖရာတရားအရှိကနေလွတ်တယ်ဆိုတာမရှိတလို့ရှားတယ်ဖုန်ကြီးကြောင့်မရှိတဲ့ရွာဟာလည်းအင်မတန်မှမျက်နှာငယ်လာပြီးရွာလို့တော့မတတ်မကြဒါပေမဲ့ဒီရွာလေးမှာတော့ရွာဦးဖုန်ကြီးကြောင့်ရှိပေမဲ့ခတ်တာကကျောင်းတိုင်ဆရာတော်တွေကမမြဲဘူးဟိုးအရှင်တော်ကတော့ကျောင်းတိုင်ဆရာတော်တွေမြဲခဲ့ပေမဲ့လွန်ခဲ့တဲ့3နှစ်လောက်ကစပြီးဒီကျောင်းမှာလာထိုင်နေဆရာတော်တိုင်းပြန်လွန်တော်မူကုန်တယ်အစတော်ကတော့ရိုးရိုးတန်းတန်းထင်ပြီးဆရာတော်တပါးပြန်လွန်တော်မူရင်ရွာနီးချုပ်ဆက်ကဆရာတော်ကိုပင့်ပြီးကျောင်းထိုင်ခဲ့တယ်ဒါပေမဲ့ဆရာတော်သုံးမခန့်ပြန်လွန်တော်မူပြီးရဲ့နောက်မှာတော့ရွာသူရွာသားတွေလည်းတစတစထိတ်လန့်လာတော့တယ်။ဒီတည်တင်းပြန့်နှံ့နေတဲ့ရွာပတ်ဝန်းကျင်တစ်လျှောက်မှာဖေဆရာတော်မှလာမထိုင်ရကြတော့ဒီလိုနဲ့အဲ့ဒီဖုန်ကြီးကြောင့်ဟာကျောင်းတိုင်ဆရာတော်ကင်းမဲ့လာတာပေါ့။အဲ့ဒါနဲ့ရွာတကြီးလည်းရမိရဖတွေနဲ့တိုင်ပင်ပြီးတော့ဟိုးရွှေဝေးကဆရာတော်တွေတော့ပင့်ကြတာပေါ့။အဲ့ဒါနဲ့နောက်ဆုံးခက်ခက်ခဲခဲနဲ့ဆရာတော်တပါးကိုပင့်လာနိုင်တယ်။အဲ့ဒီဆရာတော်မှာတတ်တော်က35နှစ်လောက်ပဲရှိုံမယ်ဆရာတော်ကြွလာတော့ရွာသူရွာသားတွေဟာဝမ်းနဲ့ဝဲတာဖြစ်ရတာပေါ့ဝမ်းတာတာကတော့ဆရာတော်မရှိတဲ့ရွာဦးကြောင့်ပြန်လဲအသက်ဝင်လာတာကြောင့်ဖြစ်ပြီးဝမ်းနဲ့တာကတော့တတ်တော်ငယ်ဝင်လွန်သေးတဲ့ဆရာတော်ကိုပြန်လွန်မဲ့အရေးတွေးပြီးစိုးရင်တော်ကရောက်နေကြတာပေါ့ဒီလိုနဲ့ပထမနေ့မှာရွာသူရွာသားတွေကိုတရားရှိအေးတိုက်ကျွေးရင်ရွာသားတွေရဲ့ပြက်ရွှင်းတွေရဲ့မျက်နှာကိုဆရာတော်ကတတိပြုမိသွားတယ်။အဲ့တော့ဆရာတော်ကကိုင်းတကတကမတို့ဘယ်နဲ့ကြောင့်မျက်နှာတွေကမရှင်မပြတ်ဖြစ်နေကြတာရောလို့မိန်တော့တင်မဖေဟာမပြောမပြီးဆိုတယ်လို့တပည့်တော်တို့ရှောက်ပြစီဖေဟာဒီကျောင်းမှာကျောင်းထိုင်ဆရာတော်မမြင်ဘူးဆိုတာအရှင်ဖေဟာကြားမိမှာပါဖေဟာဒီကျောင်းကိုစားရောက်တဲ့ဆရာတော်တိုင်းတညတာကျင်းဆက်ပြီးရဲ့နော်နန်းနတ်အာယုံတက်တာနဲ့သွေးဆုပ်နေတဲ့မျက်နှာနဲ့ပြန်လွန်တော်မူသွားတတ်ကြကြောင်းပါဖေဟာအရှင်ဘုရားလည်းတတိဝရိယနဲ့တည်င်းတုံးတော်မူပါတပည့်တော်တို့အမတန်စိုးရင်လာပါတယ်ပထမညမှာတပည့်တော်တို့ရွာသားတွေအားလုံးစုပြီးကင်းဆောင်ကြမှာပါဘုရားလို့ရှောက်တင်တဲ့ဒီအကြောင်းကိုကြားတော့ဆရာတော်လည်းရှင်ထိတ်သွားတယ်ဒါပေမဲ့လည်းရောက်ပြီးမှတော့မထူးဘူးလို့နှလုံးသွင်းပြီးဖြစ်ချောင်းကုန်စင်ကိုစဉ်စားတွေးတောနေလေတယ်အိမ်နေညနေမှောင်ရီချုပ်တော့ဆရာတော်နဲ့ကာလာသားတွေဖျားဝစ်တက်ပြီးမြစ်တာပွားဝေကြတယ်အိမ်နောက်ကာလာသားတွေကကိုကြရနေရအတီးတီးမှာကင်းဆောက်ဖို့ထွက်ခွာသွားကြတယ်။နောက်ဆုံးဆရာတော်တပါးတဲ့ကျင်းဆက်ဖို့ကြံရစ်ခဲ့ရတယ်။ညမှာတိတ်ဆိတ်လာပြီးအဝေးကခွေးဥတန်တွေကလွဲလို့ဘာတမ်းမှမကြားရတော့အောင်တိတ်ဆိတ်နေတဲ့ကာလမှာဆရာတော်တပါးတဲ့ထိုင်ပြီးတွေးတောနေလေရဲ့။အင်းငါရှိကဆရာတော်ကြီးတွေကနက်နက်ရောက်တာနဲ့ထိတ်လန့်တဲ့မျက်နှာတွေနဲ့ပြန်လုံတော်မူကြတယ်ဆိုတော့အင်မတန်ကြီးကျယ်တဲ့ပြဿနာတစ်ခုခုညဘက်ပိုင်းမှာဖြစ်ခဲ့လို့ဖြစ်မယ်။ငါလည်းတတိထားမှငါကျင်းနေတဲ့အချိန်ရေနံစီမီလေးကိုမငိမ့်မင်းညမိမ့်မင်းလေးထွန်းအိမ်မလို့ဆရာတော်ကတွေးတော်ပြီးကျင်းဆက်ဖို့ပြင်တော့တယ်ဆရာတော်ကမီးအိမ်ကိုမိမ့်မင်းလေးထွန်းရင်တတောင့်တတာလှဲချလိုက်ရင်ပီတကက်ကျန်းကိုခေါင်းအုံးမျက်လုံးမှိတ်ပြီးအိတ်ချင်အောင်ဆောင်းနေလိုက်တယ်စိတ်ထဲမှာတော့တတိမပြတ်ထားပြီးမှိတ်ထားတဲ့မျက်လုံးထဲမှာဘေးပတ်ဝန်းကျင်ကိုကြည်နေလေရဲ့ဒီလိုနဲ့ညတစ်ခေါင်းရင်တန်ခဲ့ပြီးတလောကလုံးအိမ်မောကြနေပြီတိတ်ဆိတ်လွန်းနေရဲ့လာမညာမို့ပူပြီးမှောင်မဲနေတော့တယ်ရုတ်တရက်ကျွတ်ကျူးဆိုတဲ့အတန်တခုကိုဆရာတော်ကြားလိုက်ရတယ်ရှင်ထဲမှာထိတ်ခနဲဖြစ်သွားပြီမယ်မျက်လုံးကိုမဖွင့်မဲအตาလေးမိကြည့်လိုက်တယ်အတန်ကမျက်နှာချက်စီရလာပြီးတဖြည်းဖြည်းကြက်တထက်ကျေလာတယ်ကျောင်းတခုလုံးတုန်ခါသွားတယ်လို့ခံစားလိုက်ရတယ်နော်အဲ့မျက်နှာချက်စီမှာတစုံတစ်ခုလှုပ်ရှားလာနေတယ်မီးအောင်ဖြော့ဖြော့ကြားကဆရာတော်မြင်လိုက်ရတာကကြီးမားလုံးနဲ့မဲမဲကြီးတခုတလှုပ်လှုပ်နဲ့ကြောင်မျက်နှာချက်မှာတိုင်ကိုတွယ်ပြီးဆင်းလာနေတာ
ရုတ်တရက်မြင်လိုက်ရတဲ့မျက်နှာကြောင့်ဆရာတော်ရှင်နဲ့ထိတ်သွားပြီးမိလည်းသွားမတက်ကြောက်ရွံ့မိလေတယ်။ငကိုရဲကပြင်ဆင်ခဲ့တာကြောင့်တတိကိုပြန်လဲထိမ့်ပြီးငောက်ခနဲထားထိုင်လိုက်တယ်။အဲ့နောက်စက်ကနေထပြီးအဲ့တတဝါကိုရင်ဆိုင်လိုက်ပြီးပစက်ကပရိတ်တရားတော်ကိုအဆက်မပြတ်ရွတ်ဖတ်နေပြီးလက်ထဲကပိတကတ်စာအုပ်နဲ့ပြစ်ပေါက်လိုက်နေတယ်။အဲ့ခါမဲမဲတထန်ကြီးမှာကြောက်လန့်တကြားမျက်နှာကျက်ပေါ်ကိုပြန်တက်ပြေးသွားတော့တယ်။ဆရာတော်လည်းကင်းသမားတွေကိုခေါ်ပြီးအဲ့မျက်နှာကျက်ပေါ်ကိုတက်ကြည့်ခိုင်းတယ်။ဘာကိုမှမတွေ့ရ။ဒီလိုနဲ့အားလုံးငုတ်တုတ်ထိုင်ပြီးအိမ်ညာကိုကုန်ဆုံးစေခဲ့တော့တယ်။မနှက်မိုးလင်းတော့ဆရာတော်ကရွာသားတွေကိုထပ်ပြီးအပေါ်တက်ပြေးရှာခိုင်းတယ်။ဒါပေမဲ့မတွေ့။အဲ့ဒါနဲ့ပဲဆရာတော်ကတည်တည်ချာချာတစ်ခုမကျန်နှစ်နှစ်ဆက်ဆက်ရှာဖွေခိုင်းပြီးတစ်ခုခုထူးခြားမခြားရှာခိုင်းပြန်တယ်။နောက်ဆုံးရွာသားတယောက်ကတင်းငယ်လာပြီးဖုံအလင်းလေးနဲ့ကတ်နေတဲ့အရာတခုကိုဆရာတော်ခေါ်ပြတယ်။အယုတ်ကလေးကိုတန့်ရှင်းပြီးကြည့်လိုက်တော့ဘလူးယုတ်လေးဆရာတော်သိလိုက်ပါပြီ။လွန်ခဲ့တဲ့3နှစ်ခန့်ကရွာသူရွာသားတွေစုပေါင်းပြီးဖုံကြီးကျောင်းပြင်ဆောက်ခဲ့ကြတယ်။အဲ့ထဲမှာလက်သမားတယောက်ကလက်ဆော့ပြီးကျောင်းတိုင်မှာဘလူးယုတ်လေးကိုအပြင်းပြစ်ချစ်ပြီးရေးဆွဲခဲ့တယ်။ဘလူးပုံဟူသည်မှာအင်မတန်စီးတတ်တယ်အခုအဲ့ဘလူးယုတ်ကစီးပြီးကြောင်ရှိဆရာတော်တွေနေရာမရဖို့ရှမ်းမှုခဲ့တယ်။ဆရာတော်ကအဲ့အယုတ်ရာကိုဖျက်ဆီးပစ်ဖို့ပြောကြလိုက်တယ်။အဲ့နောက်မှာတော့ရွာလေးမှာဘာအန်တရဲမှမရှိတော့ဘဲဆရာတော်လည်းအဲ့ကြောင်မှာကြောင်တိုင်အဖြစ်ဆက်လက်တည်င်းသုံးနေခဲ့တော့တယ်။